က်သွားမယ်သားကြီးလုံးမကြီးနဲ့ငါပြောတာမှားသွားရင်အားလုံးကိုတောင်းမနဲ့ sorry ပဲငါခံယူထားတဲ့ကိစ္စတချို့ကိုပြောကြည့်မယ်ဒီကဘာမှာချင်းတွေလောက်ရအောင်မယ်ငါတွတ်တော်သေးဖို့ကောင်ဖြစ်နိုင်သေးဘူးစောကြည့်ပဲ yeah မနဲ့ပြတ်တော့ဖို့အတွက်စမ်းချောင်းမှာလမ်းချောင်းရှာပြီးရင်တကယ်ချင်းတယောက်ရဲ့အိမ်ပေါ်တက်ပြီးတော့ခန်းအောင်မှာအော်အော်အော်အမေတော့မလို့ဘောဝင်ရင်နှင်းစီနဲ့ဆိုရမ်းကောင်းတာပြောရင်ဆိုရင်လည်းတောက်လက်စမိကတချမ်းဆောင်းလာShit man Nella lo ba o Min ya kwat tit san Khu chain thi ko do da ma la bu Lu ne mu sin tan Lu ji de pait so tha de Lu nge de twa a kwin lan A si ne ne ta la shi ya hip hop ni pwin san A shit so so baby down wa kan bi ba Jesus pyu ye a gon ni chaw lu ji bu de bu law lan bi ba Ya lo ba ta yi ya Min ne so yin yan mwe ba Naw lay taw pu nga ma bi bi shi de min ya shan thain tha Come on Na ha le lu de ma lan ni chaw ni lo ไอ้เนกกว่าซีพี่ดอมาเหมียวนี่ดงดีอะเฉยมางาเดียวแท้เป้อีเซเซเน่เปลี่ยนนี่เป้อะคีสแตชินดงงาฮาลิดูเดมาแลนี่ชาวเนบีไอ้เนกกว่าซีพี่ดอมาเหมียวนี่ดงดีอะเฉยมางาเดียวแท้เป้เปลี่ยนนี่เป้ตัวจินดงလုံးကြီးမဲ့ငါကိုလဲတချောင်းပေးပုံတချင်းနဲ့ဖွင့်ပေးပါအောင် hip hop တဲကဟောင်းနေတဲ့ပုံဘယ်သူကောင်းနဲ့ဘယ်သူမိုက်နဲ့ဆိုပြီးအငင်းကိုလောင်းကြီးလုံးငါရှုံးရင်မနဲ့ပြန်တက်ပေးမယ်မင်းတို့ထွက်အောင်တဲ့တထုပ်ညင်းနဲ့တိုင်းမဲ့ခန်းထဲမှာငွေတွေနဲ့ပဲပိတ်လောင်နေရာရာမုံဝါလို့တယောက်နဲ့တယောက်တောင်ရိတ်တောင်မမြင်အော်လေငင်းခံဖို့ထွက်မယ်ပြင်းမနေတဲ့ထားတော့ဟိတ်ကောင်တွေမျက်မျက်လုံးတာကြီးအေးလေးပြီးပြေကိုဘိုးမဲ့တိတ်မောင်ခင်ညော်စင်ချိုးမကိုသွားမယ်အဲ့ဒါမှခေါ်နေဖို့ထွက်မတိမတာနေကမြင့်မဲ့အောက်ကနေစော်နေရှိုးလျက်အော်သူတို့ကထားတွေဘာတွေလဲငါတို့ကိုပေါ်တင်ခိုးချက်ငါဟာလေးတူးတယ်မလန်နေချောင်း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 